ောင်မြင်သောအတ္တတာဖြစ်ဖို့ရန်အတွက်အချက်၅ချက်မအောင်မြင်တဲ့လူရှိလားရှိပါဘူးရှိဘူးဟာအလုံးအောင်မြင်တဲ့သူတွေပဲဖြစ်တယ်အောင်မြင်ခြင်းလို့ပဲမလေးရှားနိုင်ငံကိုရောက်လာတာလေဟုတ်တယ်နော်ဟုတ်ပြီအဲ့တော့ဘုရားရဲ့နှုတ်ကပတ်တော်နဲ့အညီကျွန်တော်တို့ရဲ့တတ္တာထဲမှာဘုရားရှင်ဖြစ်စေခြင်းနဲ့အောင်မြင်ခြင်းအတ္တတာကိုနားလည်သဘောပေါက်ဖို့ရန်အတွက်ကျွန်တော်တို့ဒီကနေ့ကျွန်တော်တို့ရဲ့တတ္တာများကိုကျွန်တော်ပြင်ဆင်ကြရအောင်လောကမှာကျွန်တော်တို့ကြည့်တဲ့အခါမှာလူတိုင်းကအောင်မြင်ခြင်းကြတာပဲစီးပွားရေးလောကမှာအောင်မြင်ခြင်းနဲ့ပညာရေးလောကမှာအောင်မြင်ခြင်းနဲ့တော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာအောင်မြင်ခြင်းနဲ့ကိုယ့်ရဲ့အဆွေမျိုးတိုင်းဝိုင်းထဲမှာအားလုံးကအောင်မြင်ခြင်းတဲ့သူတွေပဲဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။အောင်မြင်ခြင်းတဲ့အတွက်ကြောင့်တချို့ကနီလန်းမျိုးမျိုးနဲ့အဲ့ဒီအောင်မြင်ခြင်းကိုရှာကြံကြတယ်။အောင်မြင်ခြင်းတဲ့အတွက်ကြောင့်ဘာပဲလုပ်ရလုပ်ရအောင်မြင်ရင်ပြီးရောဆိုတဲ့သူတွေလည်းရှိတတ်တယ်။အဲ့တော့တစ်ခါတည်းကမှကျွန်တော်တို့ကစစ်မှန်တဲ့လိုချင်တဲ့ထိရောက်တဲ့အောင်မြင်မှုမဟုတ်ဘဲနဲ့လမ်းတွဲသွားပြီးတော့မှပိုဆိုးသွားတဲ့ဟာမျိုးတွေကျွန်တော်တို့ဖြစ်တတ်တယ်။အခါတည်းမှာကျွန်တော်တို့ဖြစ်စေခြင်းနဲ့အောင်မြင်ခြင်းတက်တာထဲမှာမရောက်နိုင်တဲ့လူမြောက်များစွာလဲလောကမှာရှိတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။သို့တော့ဒီကနေ့ကျွန်တော်တို့ရောက်တိုင်းရဲ့တက်တာထဲမှာစစ်မှန်တဲ့အောင်မြင်သောသူတယောက်ဖြစ်ဖို့ရန်အတွက်အောင်မြင်သောဖခင်ကိုယုံတဲ့သူတွေဖြစ်တယ်လေ။ဟာလေလုယာ။အဲ့ဒီအောင်မြင်သောဖခင်ကိုယုံတဲ့ကျွန်တော်တို့ရောက်တိုင်းရဲ့တက်တာထဲမှာအဲ့ဒီအောင်မြင်သောဖခင်ကပဲအောင်မြင်ခြင်းနဲ့ပတ်သက်ပြီးတော့မှဒီကနေ့ကျွန်တော်တို့ကိုပြောထားပြီးသားတွေကိုပဲဒီကနေ့ကျွန်တော်ဝေမျှမှာဖြစ်ပါတယ်။ဟာလေလုယာ။ဒါကြောင့်အောင်မြင်ခြင်းနဲ့သူဖြစ်ဖို့ရန်အတွက်ဆိုရင်တော့ကျွန်တော်တို့အားလုံးကဘာရှိဖို့လိုလဲဆိုယူပါယုံရှိဖို့လိုတယ်။ကျမ်းစာကပြောတယ်ယူပါယုံမရှိရင်အကျိုးနဲ့တယ်လို့ပြောတာ။အကျိုးနဲ့တယ်ဆိုတာဘာလဲ။အမလေးအကျိုးတော့နဲ့ပါပြီတော့ဟုတ်တယ်မလားနော်အဲ့လိုပြောတတ်တယ်လေနော်အကျိုးနဲ့တယ်ဆိုတာဆုံးခြင်းပဲပြောတာပဲအကျိုးနဲ့တယ်ဆိုတာနော်အကျိုးကြည့်တယ်ဆိုတာအောင်မြင်ခြင်းကိုပြောတာလေအကျိုးနဲ့တယ်ဆိုတာဆုံးခြုံခြင်းကိုပြောတာဖြစ်တယ်ဒါကြောင့်ဆုံးရှုံးခြင်းကိုမရောက်ဖို့ရန်တွေ့တဲ့ကျမ်းစာကယူပါယုံရှိရမယ်လို့ပြောတယ်ဗျာဒိတ်တော်မရှိရင်လူတို့သည်အကျိုးနဲ့ဖြစ်ကြ၏လို့ကျမ်းစာကပြောတာဒါကြောင့်ယူပါယုံရှိရမယ်စပ်ပြီးတော့မှဟဘကုတ်ကဘာပြောလဲဆိုရင်အဲ့ဒီယူပါယုံရှိရင်တဲ့အဲ့ဒီယူပါယုံနဲ့အတူအလုတ်လုတ်တော်သူတွေဖြစ်ရမယ်လို့ပြောတယ်ယူပါယုံရှိတယ်လို့ပြောပြီးဒီကနေ့တည်းထမလုတ်သေးဘူးဆိုရင်တေးကြတယ်အဲ့ဒါယူပါယုံကိုမရှိတာသူကဟာလုတ်ချင်နေတာတော့လွန်ခဲ့တဲ့10နှစ်လောက်ကြည့်ရပဲလုတ်ချင်နေတာဒါပဲတွေ့တိုင်းပြောနေတာပဲအခုတည်းကဘာမှမလုတ်သေးဘူးအဲ့လိုလူတွေမရှိဘူးလားရှိတယ်ကျမ်းစာကတော့ယူပါယုံရှိရင်တဲ့အဲ့ဒီယူပါယုံနဲ့အတူတူပြေးရမယ်တဲ့ run with the vision ယူပါယုံရှိတဲ့သူက run တယ်လှုပ်ရှားတယ်ပြေးတယ်ဆောင်ရွက်တယ်အဲ့ဒီအတ္တကိုကျွန်တော်နားလည်သဘောပေါက်ဖို့အရေးကြီးတယ်ဒါကြောင့်ကျွန်တော်တို့ကလူများထလှုပ်လို့လှုပ်ရမယ်သူတွေမှာကျွန်တော်တို့မပါဘူးဟုတ်တယ်နော်တခါလေကျွန်တော်လူတွေကဖြစ်တတ်တယ်လေအခုဘာခက်စားလဲဘာပေါ်ပင်ဘာပေါ်ပင်ဖြစ်တယ်လဲဘာစတိုင်နေရနာမည်ကြီးနေတယ်ဆိုတော့အဲ့ဒီနာမည်ကြီးတဲ့စတိုင်ပဲလိုက်လို့တာအဲ့ဒီထဲမှာကျွန်တော်တို့ပါဖို့မဟုတ်ဘူးကျွန်တော်တို့ကဖယားသခင်ဖွင့်ပြသည့်အတိုင်းပဲဖယားသခင်နှိုးစော်သည့်အတိုင်းပဲဖယားသခင်ပေးတဲ့ယူပါယုံရှိသည့်အတိုင်းပဲကျွန်တော်တို့ကထပြီးအလုပ်လုပ်ရမယ်သူတွေဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကလူများလှုပ်တိုင်းလှုပ်ရမယ်သူတွေမဖြစ်ဖို့အရေးကြီးတယ်ကျွန်တော်တို့ရောက်တိုင်းကဘလို့အတ္တာမျိုးပဲဖြစ်ဖြစ်ဘလို့အခြေအနေမျိုးပဲဖြစ်ဖြစ်ယုံကြည်သူတယောက်ဖြစ်လာရဲ့အဲ့ဒီယုံကြည်သူကနိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုပထမဦးဆုံးရှာတော်သူကိုဖြစ်ဖို့အရေးကြီးတယ်အမှုတော်ဆောင်မှဒီကျမ်းပိုင်နဲ့သက်ဆိုင်တာမဟုတ်ဘူးယုံကြည်သူတိုင်းနဲ့သက်ဆိုင်တဲ့ကျမ်းပိုင်ဖြစ်တဲ့တာကနော်ယုံကြည်သူတယောက်ဖြစ်သွားတဲ့အချိန်ကစပြီးတော့မှတင့်ရဲ့ငုံမူလရည်ရွယ်ချက်တွေထက်ဖယားရဲ့ရည်ရွယ်ချက်ကိုသင်နားလည်ဖို့အရေးကြီးတယ်။ငါကတော့သင်မွေးလာကြတဲ့ကဘာလို့ချင်းနေဘာဖြစ်ချင်းနေဘာဖြစ်ချင်းနေဆိုတဲ့ဟာမျိုးရှိကောင်းရှိနိုင်ပါတယ်။ဘယ်အတိုင်းဝိုင်းမှာကြီးလို့
Pay background ga de la lo ba lo wa me so de ha myo de le mi ba ga pong twin chin khan tha ya de tu de phet kaung phet nai ne to do nya le tin yong ji tu phet lai da ne de byain ne be ai ri bong ko jaw lun pi do ba nai gan do ye bong ne ma tin yauk la bi phet de hallelujah da ya yong ji tu ti yauk phet lo shin yin yong ji tu di nai gan do ne phyaw mat chin ti ya ko she u swa sha do tu phet pho a ye ji de အဲ့တော့နိုင်ငံတော်နဲ့ဖြောင်းမှတ်ခြင်းတရားလို့ပြောတဲ့အတွက်ကြောင့်နိုင်ငံတော်ဆိုတာအုတ်ချုပ်တဲ့သူရှိတယ်ဟုတ်တယ်နော်နိုင်ငံတော်ပါပါရှိလဲအုတ်ချုပ်တဲ့သူရှိတယ်အဲ့တော့အုတ်ချုပ်ခံတဲ့သူကနိုင်ငံတော်ကတတ်မှတ်တဲ့ဥပဒေနဲ့ပဲထိန်းထားတာပဲအခုဒီမလေးရှားနိုင်ငံမှာအုတ်ချုပ်တဲ့လူတန်းစားရှိတယ်လေဟုတ်တယ်မလားအုတ်ချုပ်တဲ့လူဦးရေမလေးရှားနိုင်ငံမှာလူဦးရေဘယ်လော
တန်း30လားဟုတ်တန်း30ကိုအုပ်ချုပ်တဲ့သူကတန်း30တဲ့များတဲ့လူဦးရေမဟုတ်ဘူးတန်း30ကိုအုပ်ချုပ်တဲ့သူကနည်းနည်းလေးပဲဟုတ်တယ်မလားဟာအဓိကကက်ဘိနက်ဆိုလို့ရှိရင်10ယောက်လောက်ပဲရှိမှာပဲလေအဲ့ဒီ10ယောက်လောက်ထဲမှာမှနိုင်ငံတော်သမ္မတကဘယင်ကအဓိကအကြဆုံးပဲဒါကြောင့်ကျမ်းစာမှာဗာပြောလို့ဆိုရင်လူအနှဲငယ်ပါတော်လဲတကူးကြီးလိမ့်မယ်ဆိုတဲ့ဟာပြောတယ်လေတိုင်းပြည်တစ်ခုကိုအုပ်ချုပ်နေတာကတန်းတန်းတန်း30လောက်ရှိတဲ့အရာပေါ်မှာတန်း50လောက်ကအုပ်ချုပ်နေတာမဟုတ်ဘူးလွှမ်းမိုးနေတာမဟုတ်ဘူးအဲ့ဒီတန်း30လောက်ကိုအုပ်ချုပ်နေတာက10ယောက်လောက်အဲ့ဒီ10ယောက်လောက်မှာအဓိကပုဂ္ဂိုလ်ကတယောက်ပဲအဲ့ဒါလောကရဲ့အုပ်ချုပ်မှုမှာအဲ့ဒါကိုကျွန်တော်တို့သဘောပေါက်တယ်လို့ဒီကနေ့လဲကျွန်တော်တို့ရောက်တိုင်းရဲ့အသက်တာထဲမှာဖခင်ရဲ့နိုင်ငံတော်ထဲမှာနေနေပြီဖခင်ရဲ့နိုင်ငံတော်ကိုအရင်ဆုံးရှာတဲ့သူဒီကျွန်တော်တို့ကအုပ်ချုပ်တော်သူကျွန်တော်တို့မှာရှိတယ်ကျွန်တော်တို့ကစီးလွတ်ပေါင်းလို့နေလို့မရဘူးကျွန်တော်တို့မှာအုပ်ချုပ်တော်သူရှိတယ်အဲ့ဒီအုပ်ချုပ်တော်သူကဖခင်ပဲဖြစ်တယ်ဒါကြောင့်အဲ့ဒီဖခင်ရဲ့အုပ်ချုပ်ခြင်းကိုခံရတဲ့ကျွန်တော်တို့ရောက်တိုင်းရဲ့အုပ်ချုပ်ခံယုံကြည်သူရဲ့အသက်တာထဲမှာဘာနဲ့ထိန်းလဲဆိုဥပဒေနဲ့ထိန်းတယ်ဥပဒေနဲ့ထိန်းတယ်အုပ်ချုပ်တော်သူနဲ့အုပ်ချုပ်ခံတော်သူရဲ့ကြားထဲမှာဥပဒေရှိတယ်ကျွန်တော်တို့အတွက်ဥပဒေကဘာလဲဆိုလို့ရှိရင်တမန်တရားဖြစ်တယ်နှုတ်ကပတ်တော်ဖြစ်တယ်နှုတ်ကပတ်တော်ကကျွန်တော်တို့အတွက်ဥပဒေပဲဒါကြောင့်သင်အဲ့ဒီဥပဒေကိုမလိုက်နာလို့ကိုမရဘူးဖြစ်တယ်အဲ့ဒီဘောင်ကတွေလွတ်သွားလို့သင်ဘာမှလုပ်လို့မရဘူးအဲ့ဒီဥပဒေကိုကြော်လွန်ပြီးတော့မှသင်ဘာမှဆောင်ရွက်လို့မရဘူးဖြစ်တယ်။ဒါကြောင့်နိုင်ငံတော်နဲ့ပါတရားလဲဖြောင်းမတ်ခြင်းတရားဖြောင်းမတ်ခြင်းတရားဆိုတာအဲ့ဒါဖရားရဲ့ဥပဒေပဲ။ဒါကြောင့်အဲ့ဒီအရာကိုအရင်ရှာပါတဲ့အရင်ရှာပါ။ဒါကြောင့်အောင်မြင်တော်သူတွေအရောက်တိုင်းရဲ့အသက်တာကအဲ့ဒီဘောင်ထဲမှာဒီကနေ့ကျွန်တော်တို့အသက်ရှင်တက်တော်သူဖြစ်ဖို့အရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။တခါတည်းမှာအောင်မြင်ခြင်းလို့လူတွေကအကျွေးယူပြီးတော့မှထထလှုပ်တက်တက်ရှိတယ်လေအလုံးမဖြစ်ဘူးတော့စီဝါရေးသမားတွေကဘာပဲတုံတင်လဲဆိုလို့ရှိရင်အောင်မြင်ခြင်းရင်ဘယ်တော့မှအကျွေးယူပြီးအလုံးမလုံးနဲ့ပါကြောင့်လဲဆိုရင်အဲ့ဒီအကျွေးယူပြီးအလုံးလှုပ်တဲ့ကိစ္စကအကျွေးကိုပြန်မဆက်နိုင်ရင်ဘာပါထပ်ပြီလာလဲဆိုရင်အတိုးပါထပ်ပြီလာတယ်လေဟုတ်တော့မလား business လောကမှာရှိပြီးသားအဲ့ဒါကအဲ့တော့အရင်လည်းမဆက်နိုင်ဘူးအတိုးလည်းမပေးနိုင်ရတယ်ပြီးတော့မှနောက်ဆုံးအိမ်ပေးလိုက်ရတာမျိုးဟုတ်တယ်မလားဟာနောက်ဆုံးဘဝပြတ်သွားတာမျိုးတွေဖြစ်တတ်တယ်ဒါကြောင့်စီဝါရေးသမားတွေကဘာတုံတင်ပေးလဲဆိုလို့ရှိရင်အကျွေးယူပြီးတော့မှဘယ်တော့မှအလုပ်မလုပ်နဲ့အဲ့တော့အောင်မြင်တော်သူများဖြစ်ဖို့ရန်အတွက်ကျွန်တော်တို့ဟာဒီကနေ့ကျွန်တော်ဝင်ငှပေးခြင်းတဲ့အချက်၅ချက်ရှိတယ်။နံပါတ်၁ကဖယားစကားကိုဦးစားပေးပါ။ What of God? ဖယားစကားကိုဦးစားပေးတဲ့အသက်တာ။ဖယားရဲ့အတန်တော်ကိုဦးစားပေးတဲ့အသက်တာရှိဖို့အရေးကြီးပါတယ်။အဲ့တော့ယောဘဩဝါဒစာခန်းကြီး၄အပိုင်းငယ်၁၉နဲ့၂၀မှာအာဗြဟံနဲ့ဆာရာတို့ရဲ့အသက်တာလေးကိုဒီကနေ့ကျွန်တော်တို့ဆင်ခြင်ကြည့်ရအောင်။ယောမဩရစာခန်းကြီးလေအပိုင်းငယ်19နဲ့20
Yongji Aji di Piyue. Yongji Aji di Piyue. Mimi Atati and Nitya Lao Sitapin. Mimi Go di Ateke do Si Jango Lagang. Mimi Kembon Sara I Wandi. Te Jango Lagang. Maong Me. Oh, we don't. Maong Me Sura Zakali. Highlight Lopo Lurem. Yomado Sine Kinwe. Payadaki Gadiro go Tweet or Jim Machi. Yongji Aji the Pim, Payadigan go Chimuan Yue, Gari Taro Mudo Dudi, Gari Ro Tang Tan Nain Do Mudigo, Say Sway Lan Li E. Abraham, yeah, a Muriga, Digni Budurile. Aku Kababoma, Kababoma, Abraham, yeah, a Muriga Budurile. Israeli. Oh, no. Israel Lumioga Abraham Yonwe. Kababama Tarochila Lushi, Chanda Dodu Sayago, Saying Puzula Lushi, Eri Abraham and Mua Shea Lapare. Kababama Namechovi, Aumiene, Taipan Pianyasene, Saying Puzula Lushi, Sheaoga Abraham and Mupian Nibiano. Saipio Pianyasene, Saying Puzula Ida, Sheaoga Abraham, Adamiri Pianyano. ကျွန်တော်အံ့ဩတာတခုရှိတယ်အစ္စရေးဆိုတာကမြန်မာနိုင်ငံတဲ့တောင်မှာကျင်းတယ်လေပြီးရင်တဲခန္ဓာရတိုင်းကြီးဒါပေမဲ့အဲ့ဒီတဲခန္ဓာရတိုင်းကြီးကတက္ကပါလုံးမှာခေါ်ပြီးတော့မှာတက္ကပါလုံးမှာရှိတဲ့စိုက်ပျိုးရေးတမားတွေကိုခေါ်ပြီးတော့မှာပညာပေးနေတာအဲ့ဒီကန္ဓာရတွေမှာရှိနေတဲ့တိုင်းကြီးကမျိုးစာကောင်းပြီးတော့မှာဖြစ်ထွန်းပြီးတော့မှာ ဆိုက်လိုပြိုလိုကောင်းတဲ့တိုင်းပြည်ကပညာရှင်မဟုတ်ဘူးလေပြောမယ်ဆိုရင်သူရှိနေတဲ့တိုင်းပြည်နဲ့သူရှိနေတဲ့ရေမြေတဘာဝနဲ့ဆိုက်ပျိုးရေးပညာတခြားစီပဲဒါပေမဲ့ကမ္ဘာပေါ်မှာဆိုက်ပျိုးရေးနဲ့ပတ်သက်တဲ့ပညာရပ်တွေကိုခေါ်ပြီးတော့မှသင်ကြားပေးနေတာအဲ့ဒီအစ္စရေးနိုင်ငံကဆိုက်ပျိုးရေးပညာရှင်တွေပဲ အဲ့တော့ဘာကြောင့်အာဗြဟံရဲ့အမျိုးတွေဆွေစဉ်မျိုးဆက်တွေဘာကြောင့်ဒီလိုဖြစ်ရတာလဲလို့ကျွန်တော်တို့ကြည့်ရင်စောစောကဖတ်သွားတဲ့ကျမ်းစာမှာကျွန်တော်တို့ကြည့်ရင်ဘာတွေ့ရလဲဆိုလို့ရှိရင်မိမိအသက်ဒီအနှစ်တရာလောက်ရှိသဖြင့်မိမိကိုယ်ဒီအသေးကဲ့သို့ရှိချောင်းကိုလကောင်းမိမိခင်ပွန်းစာရာဤဝန်းဒီတေချောင်းကိုလကောင်းမအောင်မိအာဗြဟံကအသက်တရာလောက်ရှိနေပြီအသက်ကြီးနေပြီအသက်ကြီးနေပြီဆိ
ဟမ်တုံချီချီပဲဒုကောင်းနေဟုတ်မလားနေကောင်းလားစားပြီးအဲ့ဒါမျိုးအတန်နဲ့ပဲစကားပြောမှလဲဟုတ်တော့မလားအသက်90 100လောက်ရှိတဲ့သူတွေကအာဗြဟံအသက်ကြီးနေပြီအဲ့ဒီခက်ကမလို့ဟိုဟိုအားကြီးတယ်တို့ဘာလို့မဟုတ်ဘူးကျွန်တော်တို့လူလူပဲကျွန်တော်တို့လူပဲဟာအဲ့တော့ပြောမယ်ဆိုလို့ရှိရင်80 90ရှိနေရင်တောင်မှအခုချိန်မှာတုံချီတုံချီဖြစ်နေတဲ့အာရင်မရှိတဲ့သူပဲလေအသက်တရာလောက်ရှိနေပြီဆိုတော့ပူဆိုးတာပေါ့အသက်တရာလောက်ရှိနေပြီဆိုတော့အဲ့တော့စာရာကလည်းဘာဖြစ်နေလဲဆိုရင်ဝမ်းတည်တယ်တဲ့မိမိကိုယ်ဒီအသေးကဲ့သို့ရှိချောင်းကို၎င်းတည်တယ်ကိုယ်တည်တယ်ဆိုတော့ဘာလုပ်လို့ရမလဲအဲ့တော့အသက်တရာလောက်ရှိတဲ့အာဗြဟံဝမ်းတည်နေတဲ့စာရာသူတို့ကလက်တွေ့ကြကြသူတို့ရဲ့ခန္ဓာကိုယ်မှာကြုံတွေ့ခံစားနေရတဲ့အဖြစ်အပျက်ပဲကြုံတွေ့ခံစားနေရတဲ့ခံစားချက်ပဲဒါပေမဲ့ဘုရားသခင်ကဘာပြောလဲဆိုတော့အာဗြဟံနဲ့စာရာတဲ့ကောင်းငင်ကိုမော်ကြည့်တယ်ကျယ်တွေကိုတွေ့လာတွေ့တယ်ဒါဆိုအဲ့ကျယ်တွေကိုရည်တယ်အာဗြဟံနဲ့စာရာတစ်လုံးနှလုံးသုံးလုံးလေးလုံးငါးလုံးဆယ်လုံးလောက်ကြော်တော့သိမြည်နိုင်တော့ဘူးလေအလုံး90လောက်ဆိုပိုတော့မကြီးနိုင်တော့တယ်မကြီးနိုင်တော့ဘူးကိုရောတဲ့များလွန်းနေတဲ့အေးတဲ့အဲ့ဒီကောင်းကျင်ကျဲကဲတို့ပဲမင်းရဲ့အမျိုးကငါညာစီနေတဲ့ဖယားပြောတဲ့စကားနဲ့အာဗြဟံနဲ့စာရာရဲ့ကိုတွေ့ကြုံနေရတဲ့အဖြစ်ဖြစ်နေကဟတ်ဆက်မှုရှိလားမရှိဘူးတကယ်နဲ့ကျွန်တော်တို့ကဖယားစကားစမ်းစာဖတ်ရင်တော့မှကိုယ့်ရဲ့အခြေအနေလေးနဲ့
နည်းနည်းလေးအလားအလာရှိရင်ဟာလေလုယာပရိသတ်လောလောက်တာလေနည်းနည်းလေးအလားအလာမရှိရင်တော့ဒါငါနဲ့မဆိုင်ဘူးလို့ကြော်သွားတာဟုတ်တယ်မလားကျွန်တော်တို့ကဖြစ်နိုင်ခြင်းရှိမှဖြစ်နိုင်ခြင်းရှိမှယုံကြည်ခြင်းကအကြီးကြီးလာတာလေဖြစ်နိုင်ခြင်းမရှိရင်ယုံကြည်ခြင်းကလည်းအာမကြီးလာဘူးအဲ့ဒါအမှန်ပဲဟာဖြစ်နိုင်ခြင်းရှိတဲ့အပေါ်မှာပဲကျွန်တော်ကရဲရဲဝင့်ဝင့်ပြောရဲတယ်ဆိုရဲတယ်ဖြစ်နိုင်ခြင်းမရှိရင်မပြောရဲတော့ဘူးအာဗြဟံနဲ့ဆာရာအလိုမဟုတ်ဘူးလုံးဝကိုဖြစ်နိုင်ခြင်းမရှိဘူးအသက်တရာလောက်ရှိနေပြီကိုခန္ဓာသေနေပြီလို့ကျမ်းစာကပြောတယ်ဝမ်းသေနေတဲ့မိမဘလို့မှမျိုးမပွားနိုင်ဘူးအဲ့တော့အာဗြဟံနဲ့ဆာရာကမိမိကိုဒီအသေးကဲ့သို့ရှိချောင်းကို၎င်းခင်ပွန်းစာရာဤဝမ်းဒီသေးချောင်းကို၎င်းမအောင်မိပြောမယ်ဆိုရင်ဒီလင်မယားနှစ်ယောက်ကနှစ်ယောက်စလုံးကခန္ဓာကိုယ်နဲ့ပတ်သက်ပြီးဘာဖြစ်နေပြီလဲတိတ်နေပြီအဲ့ဒီသေးတာကိုသူတို့တတတာလှုပ်လာတတတာလှုပ်လာမလှုပ်ဘူးနော်ကျွန်တော်တို့ကလေခန္ဓာကိုယ်မှာတစ်ခုခုဖြစ်နေအဲ့ဒါကိုပဲတသသလုပ်ပြီးတွေ့တဲ့လူတိုင်းကိုလိုက်ပြောနေတာအာအရင်ကကောင်းကိုက်တယ်ဒီလိုထဲလို့မကောင်းဘူးဆူတောင်းပေးအောင်နော်ဟုတ်တယ်နော်ဘိုက်ကအောင်းနေခါနာတယ်အသက်ကကြီးလာပြီဆိုတော့ဆိုတာအဲ့ဒါမျိုးကိုအရင်တိုက်တာလေအရင်တိုက်တာလူတွေကအဲ့ဒါပဲတစ်ချိန်လုံးပြောနေတော့လားအဲ့ဒါပဲတစ်ချိန်လုံးပြောနေတော့လားအာဗြဟံနဲ့ဆာရာကမပြောဘူးမအောင်မေဘူးလို့တောင်ပြောတယ်လေဟုတ်တော့မလားမအောင်မေဘူးတဲ့ဝမ်းတင်နေတာမအောင်မေဘူးတဲ့လုံးဝကိုဂယုမဆိုင်ဘူးလုံးဝကိုမမတ်မေဘူးလုံးဝကိုမဆွဲလန်းဘူးအဲ့ဒါအရေးကြီးတယ်ချက်တော်မိတ်ဆွေဒီကနေ့အဲ့ဒါအရန်ရေးကြီးတယ်သင်ပါပြဿနာဖြစ်နေလဲမအောင်မေဘူးသင်ပါအနုလက္ခဏာဖြစ်နေလဲမအောင်မေဘူးသင်ရတတ်တာထဲမှာဘာသေးနေတယ်လဲအဲ့ဒီသေးနေတာကိုမအောင်မေဘူးအရေးကြီးတယ်တခါလေးမှာကျွန်တော်တို့ကအဲ့ဒီသေးနေတာကိုပဲအောင်မေးပြီးတဖွားဖွားပြန်ပြောနေရင်အဲ့ဒီအရာကတင့်ကိုအနိုင်ယူသွားမှာပဲ။ဒါကြောင့်ဒီမှာအာဗြဟံနဲ့ဆာရာနှစ်ယောက်စလုံးကတေးနေတယ်တဲ့။အဲ့ဒီတေးနေတဲ့အရာကိုမအောင်မေးဘူးတဲ့။ဘာကိုပဲသူတို့စိတ်ဆွဲလန်းလဲဆိုရင်တဲ့ဂရိထားတော်မူသောသူသည်ဂရိတော်အတိုင်းတတ်နိုင်တော်မူသည်ကိုစိတ်ဆွဲလန်းလေ၏။ဟာလေလုယာ။ဘာကိုဆွဲလန်းတယ်လို့ပြောလဲ။ကတိရောကိုဆွဲလန်းတယ်ကတိရောဆိုတာဘုသူစကားလဲဖျားစကားဒါကြောင့်အောင်မြင်ခြင်းတော်သူဖြစ်ခြင်းတယ်ဆိုရင်ဖျားစကားကိုသင်ဆွဲလန်းမှာဆွဲလန်းတယ်ဆိုတာကဦးစားပေးတာလေဟုတ်တယ်မလားအာ sorry ပဲကွာငါမေ့သွားလို့ဆိုရင်မေ့သွားလို့ဆိုရင်ဘာဖြစ်လဲအဲ့ဒါမဆွဲလန်းလို့ပဲအဲ့ဒါဦးစားမပေးလို့ပဲဟုတ်တယ်မလားဦးစားမပေးလို့ပဲမေ့သွားပြီဆိုကြတဲ့ကိုကဦးစားကိုမပေးလို့ပဲဘာမှညာပြောမနေနဲ့လိန်ပြောမနေနဲ့เนาะတခါလေးကျွန်တော်တို့ကဟိုကလဖန်လေးစကားထိုးပြီးတော့မှကောင်းအောင်ရှောက်ပြောတာလေမေ့သွားတယ်ဆိုကြတဲ့ကိုကဦးစားမပေးဘူးဟာဆိုတော့အာဗြဟံနဲ့ဆာရာကဖျားစကားကိုဦးစားပေးတယ်ဂရိတော်တိုင်ဂရိထားတော်မူသောသူသည်ဂရိတော်တိုင်တတ်နိုင်တယ်ဆိုတာကိုပဲသူတို့ကဆွဲလန်းနေတယ်တဲ့သူတို့ရဲ့ခန္ဓာကိုယ်သိနေတဲ့ဟာကိုမအောင်မိဘူးတဲ့တကယ်ကျွန်တော်တို့တက်တာဒီမှာအဲ့ဒီတရားကိုကျွန်တော်တို့ဆင်ခြင်ဖို့အရေးကြီးတယ်အဲ့ဒီတရားကိုမှတ်သွားဖို့အရေးကြီးတယ်ဒါကြောင့်သင်ရဲ့တက်တာထဲမှာသိနေတဲ့ခန္ဓာတွေရှိကောင်းရှိနိုင်ပါတယ်အနာကပြောက်နေပြီလို့ပြောတယ်မလားအခုတလောခက်စားတဲ့စကလုံးကအဲ့ဒါပဲလေအနာကပြောက်နေပြီအနာကပြောက်နေပြီအဲ့ဒါခက်စားတယ်အဲ့ဒါမဆွဲလန်းနဲ့အဲ့ဒါမဆွဲလန်းနဲ့ယုံကြည်သူကအဲ့အနာကပြောက်တာကိုဆွဲလန်းမှာမဟုတ်ဘူးယုံကြည်သူကဘာကိုဆွဲလန်းရမလဲဖခင်ရဲ့ဂရုတော်ကိုဆွဲလန်းရမယ်ဟာလေလုယာဘေးနာလူနည်းနည်းပြောပါဦးဆွဲလန်းမဲ့ဟာကိုဆွဲလန်းတော်လို့ကိုကိုကိုရှောက်မဆွဲလန်းနဲ့လို့ဟာတခါလေးမှာကျွန်တော်တို့ရောက်တိုင်းရဲ့အသက်တာထဲမှာမဆွဲလန်းတဲ့အရာကိုပဲဆွဲလန်းတယ်ဆွဲလန်းရမယ့်အရာကိုကျွန်တော်တို့မဆွဲလန်းဘူးအဲ့ဒါမျိုးကျွန်တော်တို့ဖြစ်တတ်တယ်ဒါကြောင့်အာဗြဟံရဲ့အမျိုးအနွယ်ကဒီကနေ့ထက်ထိ
နော်ဖယားဂတိတော်အတိုင်းပဲကောင်းကင်ကြဲကဲတော့များပြားစီမယ်ဝမ်းတင်နေတဲ့လင်မယားနောက်ကိုအဲ့ဒီစကားဖယားပြောတာလေလုံးဝမဖြစ်နိုင်ဘူးလုံးဝမဟဆက်ဘူးလုံးဝတဘာဝမကြဘူးဖယားပြောတဲ့စကားကကျွန်တော်ခဏနာပြောသလိုကျွန်တော်တို့ဖယားကဘယ်တော့မှတဘာဝကြတဲ့စကားဘယ်တော့မှမပြောဘူးကျွန်တော်တို့ဖယားကပြောလိုက်ရင်ဘယ်တော့မှတဘာဝမကြဘူးဟုတ်တယ်နော်ဘယ်တော့မှတဘာဝမကြဘူးဘာကြောင့်လဲဆိုရင်အဲ့ဒီဖယားကတဘာဝလွန်ဖယားဖြစ်တော်ကြောင့်ဖြစ်တယ်ဟာလေလုယာဒါကြောင့်အဲ့ဒီတဘာဝလွန်ဖယားပြောတဲ့စကားကိုပဲကျွန်တော်တို့အယောက်တိုင်းကဆွဲလန်းရမှာဖြစ်တယ်ဒါကြောင့်ဖယားစကားကိုဦးစားပေးပါခန္ဓာကိုခံစားချက်ကိုဦးစားမပေးပါနဲ့ဝမ်းတင်နေပြီမိမလည်းဝမ်းတင်နေပြီငါလည်းမစွမ်းတော့ဘူးဘယ်လိုလုပ်ကလေးရမလဲအဲ့ဒါတော့မစွဲလန်းနဲ့ဟောအဲ့ဒါတော့စွဲလန်းလို့အဲ့ဒါစဉ်းစားလိုက်တဲ့အခါမှာလေဘာဖြစ်လဲသိလားစာရာကအကြံဖန်စိတ်တက်တွေဝင်လာတာဟောအဲ့ဒါတော့စဉ်းစားအကြံဖန်စိတ်တက်တွေဝင်သွားတာဒါကိုအကောင့်ထဲပို့အောင်ဘယ်လိုလုပ်အောင်လဲအော်ဒီလိုလုပ်မယ်လေအိမ်မှာအိမ်မှာဟာကရရှိတာပဲကျွန်မလေးရှိတယ်လေအဲ့ဒီကျွန်မလေးနဲ့ငါယောက်ျားကိုအိတ်ခံလိုက်မယ်အော်အဲ့ဒါတွေဖြစ်လာပါအဲ့ဒါအကြံဖန်တွေလှုပ်လာတာလीကလပန်ထိုးတဲ့စိတ်တွေဖြစ်လာပါအဲ့ဒီလိုကလပန်ထိုးလိုက်တဲ့ကကျတော့အာဗရာဟံလည်းနှစ်ခါမပြောရဘူးသွားအိတ်လိုက်တာပဲလीအဲ့တော့ဘသူမွေးလာလဲအစ်ရှမေလာမွေးလာတယ်ဒီကနေ့တတိပြဿနာမပြီးနိုင်ဘူးအဲ့ဒါအကြံဖန်လှုပ်တာဟာတော့ခင်ဗျာခဏလေးနဲ့ပြည်တယ်သွားမယ်လို့ထင်သလားမထင်နဲ့အဲ့ဒီအကြံဖန်လှုပ်တဲ့ဟာကပြီးကိုမပြီးနိုင်တော့ဘူးအဲ့ဒါဒီကနေ့တတိမပြီးနိုင်ဘူးအဲ့ဒါအဲ့ဒါကြောင့်အရေးကြီးတယ်ကျွန်တော်တို့ရောက်တိုင်းရဲ့အသက်တာထဲမှာအကြံဖန်နဲ့မသွားနဲ့တမာတရားနဲ့သွားဘုရားစကားနဲ့သွားဘုရားရဲ့ဂရုတော်နဲ့သွားဒါကြောင့်ကျွန်တော်တို့ရောက်တိုင်းကနေ့တိုင်းနေ့တိုင်းမှာ inner voice ဆိုတဲ့ဘုရားရဲ့အတန်ကိုနားထောင်တတ်တဲ့အသက်တာရှိဖို့အရေးကြီးတယ်ငါတိုးတော်သည်ငါစကားတန်ကိုကြား၍ငါနောက်တော့လိုက်ဤတဲ့ထိုတိုးတော်ကိုငါလက်မှအဘဲသူများမနောမယူနိုင်ရလို့ဘုရားကအာမခံချက်ပေးတယ်ဒါကြောင့်ဘုရားရဲ့အတန်တော်နဲ့တွားတော်သူသည်အောင်မြင်တော်သူဖြစ်တယ်ဟာလေလုယာယုဒိယတစ်ချက်ကတော့ Where of God ဘုရားရဲ့အလိုတော်ကိုသိပါဘုရားရဲ့အလိုတော်ကိုသိပါဘုရားကဘာအလိုရှိတယ်လဲဆိုတာကိုသိဖို့ကျွန်တော်တို့အရေးကြီးတယ်အဲ့တော့ဒီကနေ့ကျွန်တော်တို့လူတွေကတော့ Good idea နဲ့ပဲသွားကြတယ်နော်God idea နဲ့သွားဖို့မဟုတ်ဘူး God idea နဲ့သွားဖို့ဖြစ်တယ်တခါတည်းမှာကျွန်တော်တို့ကဒါကအကောင်းဆုံးပဲဒါကအကောင်းဆုံးပဲအကောင်းဆုံးလုပ်လို့ဒုက္ခရောက်တဲ့သူတွေကျမ်းစာထဲမှာရှိတယ်အကောင်းဆုံးလုပ်လို့ရှောလူအကောင်းဆုံးလုပ်တာလေရပ်ပူဆိုရယ်ဆိုတာမကောင်းဘူးလားကောင်းတယ်ဒါပေမဲ့ဖျားခိုင်းလားမခိုင်းဘူးအဲ့ဒါသူတွတ်ထလုပ်တဲ့အခါကျတော့ဘာဖြစ်လဲအဲ့ဒီရှင်ဘရင်ယာဒူးတောင်ပြုတ်သွားတယ်အကောင်းဆုံးလှုပ်လို့ယာရုပြုတ်သွားတာဒါကြောင့်ကျွန်တော်တို့အရောက်တိုင်းကအကောင်းဆုံးလှုပ်ဖို့မဟုတ်ဘူးဟုတ်တယ်နော် good idea နဲ့သွားဖို့မဟုတ်ဘူးကျွန်တော်တို့က god idea နဲ့သွားဖို့ဖယားကျွန်တော်တို့ဘာပြောဖြစ်စေခြင်းတည်းလေဖယားကျွန်တော်တို့ပုံမှာဘာအကျံစီရှိတယ်လေဖယားဘာအလိုရှိတယ်လေအဲ့ဒီအရာကိုပဲသိပြီးတော့မှဒီကနေ့ကျွန်တော်တို့ကအလုပ်လုပ်တော်သူဖြစ်ဖို့အရေးကြီးတယ်ဒါကြောင့်သောသောကကျွန်တော်တို့ပြောတာဘယ်တော့မှအကျွေးယူပြီးအလုံးမလုံးနဲ့ဆိုတာအဲ့ဒါကိုပြောတာ။နော်။ရှိတဲ့အရာနဲ့ဖယားကျွန်တော်တို့ကိုဘာအသုံးပြုချင်တယ်လဲ။နော်။အမှချမ်းသာတဲ့မှာကျွန်တော်တို့ကြည့်တဲ့အခါမှာဖယားသခင်ရှီကနီလန်ပေါင်းမြောက်များစွာရှိပြီလား။ဖယားသခင်ရှီမှာနီလန်မရှိတော့ဘူး။နီလန်ကုန်သွားပြီဆိုတာဖယားရှင်ရှီမှာမရှိဘူး။ရှိဘူးကြောင်ပိတ်မိတဲ့အခါမျိုးတော့မှဖယားကသူ့စကားနဲ့သူပဲလှုပ်သွားတာလေမောရှေတို့ရှေ့မှာပင်လယ်ကကာစီနေပြီနောက်ကဖာရောစစ်တပ်ကလိုက်လာပြီကြောင်ပိတ်မိတာပဲဒါကနောက်လှည့်ပြင်းရင်လည်းအသက်ခံရမှာရှေ့လည်းပြေးလို့မရဘူးဟိုမှာပင်လယ်လေလုံးဝကြောင်ပိတ်မိတာပဲဒါပေမဲ့အဲ့ဒီထဲကနေပြီးတော့မှလမ်းကိုပြင်ဆင်တဲ့ဖယားဖြစ်တယ်လေဒါကြောင့်ဖယားရဲ့ယူဆချက်နဲ့ဖယားရဲ့ဖွင့်ပြချက်နဲ့ဖယားရဲ့နီးလန်းနဲ့ပဲဒီကနေ့ကျွန်တော်တို့အလုပ်လုပ်တော်သူများဖြစ်ဖို့လိုတယ်တတိယတစ်ချက်ကတော့ဗာလဲဆိုလို့ရှိရင်ဖယားရဲ့အချိန်ကို
sang ma wait on god phaya ye a chain ko sang no ta kha dia ma chan lo ga a chain ma sang nai mu nau ja bi lo tin ne nga ro nau kaw chan ga bi lo tin ne nga ga ro no lu mya nau ma be phit bi lo a ri lo chan lo ga tin ne a chain ni ko ji bi do ma phaya thakin ye a chain ko sang bi a lou lou tet de tu phit po em da ma a ye ji ba de ba chang le so yin ta khu myaw do san lan ma ga mimi a chain tan ma A pigo, tea, a yu, manure, nanta, a pinne, duly, duly, the miado night, only the ree. Dayo, a chain dama, a tea, tea, yandre, payaga, low people, gadi, shippy, dabjet. Dayo, tinga, luzuru lama, my yamaleo. Matime, you do the race, you wema, matimu. Hold on, Eddie Tatari, shibo, yeji. Dayo. พญาทခင်ရဲ့အချိန်ကိုစောင့်ဖို့အရေးကြီးတယ်နော်ဘုရားသခင်ရဲ့အချိန်ကိုစောင့်ဖို့အရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဆိုတော့တခြင်းဆိုတာတော့ဒီချိန်ကငါတို့အချိန်လို့ဆိုရတယ်ဟုတ်တော့မလားဒီချိန်ကငါတို့အချိန်ဆိုတာကသင်အလုပ်လုပ်ရမယ့်ဟာကိုပေါ်ညွှန်းတဲ့ဟာကိုပြောတာပါနော်တခြင်းနဲ့စံကျင်ဘက်ဖြစ်နေပါစို့လို့နော်ဆိုတော့ in his time ဖျားရဲ့အချိန်ကိုကျွန်တော်နားလဲဖို့အရေးကြီးတယ်ဖျားရဲ့အချိန်ကိုသင်နားလဲသဘောပေါက်ရင်သင်အချိန်ကိုလည်းသင်သဘောပေါက်လာမှာပဲသင်လုံးဝမဲ့အချိန်ကိုလည်းသင်သဘောပေါက်လာမှာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်เนาะဒါကြောင့်ကျွန်တော်တို့က ပြညုံမီညံပညာမဲ့တော့မြင်းလာခဲ့တော့မှဖြစ်နေအဲ့မှာတရိစ္ဆာနှာခေါင်နဲ့နှိုင်းတယ်လေမြင်းဆိုတာလျင်မြန်တဲ့တဘာဝရှိတာလားဆိုတာနှေးကွေးတဲ့တဘာဝရှိတာအဲ့တော့မြန်မြန်လည်းမလုံနဲ့နှင်းနှင်းလည်းမလုံနဲ့ဖခင်ကမြန်တာလည်းမကြိုက်ဘူးနှေးတာလည်းမကြိုက်ဘူးဟုတ်တယ်နော်ကျွန်တော်တို့ကတော့ဟာနှင်းနေပြီထင်တယ်နော်တခါလေဟာမြန်နေပြီထင်တယ် ဖျားမြန်တာလည်းမကြိုက်ဘူးနေတာလည်းမကြိုက်ဘူးဟုတ်တယ်နော်ကျွန်တော်တို့ကတော့ဟာနေနေပြီထင်တယ်နော်တခါလေဟာမြန်နေပြီထင်တယ်ဖျားဗာကြိုက်တာလည်းဆိုရင်သူပြောတဲ့အချိန်တိုင်းလောက်တာကိုကြိုက်တာဟုတ်တယ်ဒါကြောင့်သင်ကတော့သင်တယ်မြည်သင်ကပြညုံမြည်ညံပညာမဲ့တော့မြင်းလာခဲ့တော့မဖြစ်နဲ့ဒါကြောင့်ဖျားရဲ့အချိန်ဖျားရဲ့အချိန်အဲ့ဒီဖျားရဲ့အချိန်ကိုဒီကနေ့ကျွန်တော်တို့နားလေသဘောပေါက်ပြ
င်းကိုမြန်မြန်ရခြင်းမြန်မြန်ရခြင်းတဲ့အတွက်ကြောင့်မြန်မြန်ထလောက်တာမျိုးတွေရှိတတ်တယ်အဲ့ဒီထလောက်တဲ့ခါမှပဲအရှုံးပေါ်တာတွေကျွန်တော်တို့တွေ့နိုင်တယ်ဟာဒါကြောင့်ဖရာရဲ့အချိန်ကိုစောင့်ပါအဲ့ဒီဖရာရဲ့အချိန်နဲ့ပဲဒီကနေ့ကျွန်တော်တို့အလုတ်တုတ်တတော်သူဖြစ်ဖို့အရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရတယ်နံပါတ်၄တစ်ချက်ကတော့ဖရာပေးသောအစွမ်းတတိဖြင့်စူးစားအားထုတ်ပါဖျားပေးတဲ့အစွမ်းတတိနဲ့ဘာလုပ်ရမလဲစူးစားအားထုတ်ရမယ်စူးစားအားထုတ်ရမယ်တခါတည်းမှာကျွန်တော်တို့ကကဲတင်ချင်းနဲ့ရောရောသွားပြီးတော့မှငါတို့စူးစားစရာမလိုဘူးစူးစားစရာမလိုဘူးဆိုတဲ့ဟာမျိုးကျွန်တော်တို့ကတခါတည်းမှာရောပြီးတော့မှလိုက်သွားတာမျိုးကျွန်တော်တို့ရှိတတ်တယ်ကဲတင်ချင်းရဖို့ညာအတွက်ကတော့တင်စူးစားစရာမလိုဘူးဟုတ်တယ်နော်ကဲတင်ချင်းရဖို့ညာအတွက်တင်စူးစားစရာမလိုဘူးကိုကုသိုလ်ကြောင့်ကဲတင်တော်မူခြင်းတို့ရောက်တည်မဟုတ်ပြောပြီးသားလေဖရာသခင်တနာတော်မူရာဖြစ်သည်အဲ့ဒါကအေဖက်ခန်းကြီးနေ့အငယ်၈နဲ့၉မှာအဲ့တိုင်းပြောဒါပေမဲ့၁၀ကျတော့ဗာလဲဆိုလို့ရှိရင်၁၀ကျတော့ဗာပြောတယ်အေဖက်ခန်းကြီးနေ့အငယ်၁၀ကျတော့ဗာပြောတယ်ကောင်းသောအကျင့်တို့၌ကျင်လည်မဲ့အကြောင်းပြင်ဆင်တော်မူနှစ်ပြီလို့ပြောတယ်လေကောင်းတဲ့အကျင့်ကြောင့်ကယ်တင်ခြင်းရတာတော့မဟုတ်ဘူးကယ်တင်ခြင်းရတဲ့သူဟာကောင်းသောအကျင့်မှာကျင်လည်ရအလွန်ငွေပေးလို့ကယ်တင်ခြင်းရတာမဟုတ်ဘူးကယ်တင်ခြင်းရတဲ့သူကပေးလူတတ်တယ်အဲ့ဒီတတမျိုးပေါ့နော်ကောင်းသောအကျင့်ကျင့်လို့ကယ်တင်ခြင်းရတာတော့မဟုတ်ဘူးကယ်တင်ခြင်းရတဲ့သူဟာကောင်းသောအကျင့်မှာကျင်လည်ရတယ်အဲ့ဒီတတကိုကျွန်တော်နားလဲခွဲခြားနားလဲပို့အရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်အဲ့တော့
ယုံကြည်သူရဲ့အသက်တာထဲမှာဖခင်ကတရားဟောကြံခန်းကြီးရှင့်ငယ်ဆက်ရှင့်မှာစီစဉ်ရတတ်သောအစွမ်းတတ္တိကိုဖခင်ကဘယ်တော်မူ၏အဲ့မှာနားလည်ဖို့ရည်ကြည်တယ်နော်ဖခင်ကစီစဉ်ကိုပေးတာမဟုတ်ဘူးဘာကိုပေးတာလဲစီစဉ်ရတတ်သောအစွမ်းတတ္တိကိုပေးတာဒါကြောင့်တင့်ရထဲထဲမှာအစွမ်းတတ္တိတွေရှိတယ် အဲ့ဒီအစွမ်းတတ္တိကိုတင်ကအသုံးပြုတတ်ဖို့အရေးကြီးတယ်တခါတည်းမှာကျွန်တော်ကဘာမှမလုပ်ဘဲနဲ့စီးစိမ်ပဲပုံကြလာမယ်လို့အဲ့လိုထင်တာလေမဟုတ်ဘူးရွှေရင်ငွေတွေပုံကြလာမယ်လို့ထင်တာဖရာသခင်ကကျွန်တော်တို့ရောက်တိုင်းရတတ်တာထဲမှာအစွမ်းတတ္တိကိုပေးတယ်ဖရာဖြစ်တယ်ဒါကြောင့်အဲ့ဒီအစွမ်းတတ္တိနဲ့ဖရာကကျွန်တော်တို့ကိုအလုပ်လုပ်စေချင်တာဖြစ်တယ် ကျွန်တော်ပြီးခဲ့တဲ့ရှစ်ရက်နေရပဲဒီအမေရိကန်တန်ယုံကျွန်တော်သွားတယ်ဒီမလေးရှားအမေရိကန်တန်သွားတော့ကျွန်တော်နဲ့စကားပြောမဲ့သူကကျွန်တော်ကိုအင်္ဂလိပ်လိုပြောတော့ကျွန်တော်လည်းနားလေလိုက်နားလေလိုက်နဲ့နားထောင်ပြီးကျွန်တော်ပြောတာလေသူ့ကိုပြောတာအဲ့တော့သူကကျွန်တော်ကိုဘာပြောဆိုမင်း interpreter ပါလာတဲ့စကားပြန်ပေးမဲ့လူပါလာတဲ့ပါတယ်လို့မင်းခေါ်မလားတဲ့ဟာကျွန်တော်စဉ်းစားမခေါ်ဘူးလို့ ငါကြိုးစားပြီးပြောမယ်လို့အဲ့ဒါ तू ကတော်တော်သဘောကျသွားပုံရတယ်ရှင်။โอเคတဲ့ဆိုပြီးတော့မှ तू ကအဲ့ဒါ तू ပြောတော့တာကျွန်တော်မေးတော့တာ။ तू မေးသမျှလဲကျွန်တော်ကကျွန်တော်နားလေတလို့ဖြေတယ်။ပြီးတာနဲ့ तू ကကျွန်တော်ပတ်စ်ဖို့โอเคတဲ့ထားခဲ့လိုက်ပတ်စ်ဖို့ထားခဲ့လိုက်တော့ငါမင်းကိုအကြောင်းကြားမယ်။ပတ်စ်ဖို့ထားခဲ့လိုက်တော့ဆိုတာအဲ့ဒါသဘောပေါက်တယ်လေ။ဟုတ်တော့မလား။ ပတ်စ်ဖို့ထားခဲ့လိုက်တော့ဆိုတာသူကျွန်တော်ကိုဗီဇာပေးခြင်းလို့ပဲအဲ့တော့ကျွန်တော်စဉ်းစားတယ်ဒါကြောင့်လေဘာမှမမေးဘူးနော်ကျွန်တော်ကပိုင်ဆိုင်မှုလည်းတောင်းမကြည့်ဘူးဟိုဘာသာပြန်ထားတဲ့ notary လည်းဘာမှတောင်းမကြည့်ဘူးဘလောက်ပိုင်တယ်လဲဘန်စတိတ်မန့်တွေပါလဲဘာတစ်ခုမှတောင်းမကြည့်ဘူးဘယ်သူထောက်ခံစာလဲအတင်းတော်ထောက်ခံစာလားအဖွဲ့ချုပ်ထောက်ခံစာလားဘာမှလည်းတောင်းမကြည့်တော့ဘူးကျွန်တော်ကျွန်တော်ရဲ့ဘိုးအိုဘာပေါ့ဆွေစဉ်မျိုးဆက်စည်းရင်းတော့တောင်းကြည့်တယ်မိသားစုဘက်မှနေလဲဆိုတာလည်းမေးတယ်အဲ့တော့ကျွန်တော်ပြန်ပြီးသုံးသက်တဲ့ခါကျတော့ဘာတွေ့ရလဲဆိုလို့ရှင်ရင် ငါစူးစမ်းပြီးပြောမယ်ဆိုတဲ့ဟာကိုသူသဘောကျသွားတာပဲဟာလေလုယာအဲ့တော့ဆိုလိုချင်တာဘာလဲဆိုရင်ဖခင်သခင်ကကျွန်တော်တို့ယုံကြည်သူရဲ့အတ္တတာကိုစူးစမ်းအားထုတ်တဲ့အတ္တတာကိုလိုချင်တယ်စူးစမ်းအားထုတ်တဲ့အတ္တတာအဲ့ဒီစူးစမ်းအားထုတ်တဲ့အတ္တတာအတွက်ပဲဖခင်ကကျွန်တော်တို့ကိုစီးစိမ်ရတတ်သောအစွမ်းတတ္တိကိုထည့်ထားပေးတာဖြစ်တယ် ဒါကြောင့်တင်းဒီအောင်မြင်တော်သူတယောက်ဖြစ်ချင်နေဆိုရင်တင့်ထဲထဲမှာရှိတဲ့အစွမ်းတတ္တိကိုထုတ်ပြီးအသုံးပြုတော်သူဖြစ်ဖို့အရေးကြီးတယ်။အာမင်။ကြီးတော်ကိုဖခင်ကဗာပြောလဲဆိုရင်ယခုသင်ရသောတကိုးကိုအမိပြုပြီးသွားတော့။တခါလေးမှာကျွန်တော်တို့ကဘာပဲမျှော်လင့်လဲဆိုရင်ဖခင်ကပဲကျွန်တော်တို့ကိုဂုတ်ဆွဲပြီးတော့မှဒီလိုပို့တာမျိုးလိုချင်တာလေ။ဖခင်ကအဲ့လိုပို့မှာမဟုတ်ဘူး။ ဖခင်ကအလိုပို့မှာမဟုတ်ဘူး။နော်ဖခင်ကတင်အဲ့ဒီနေရာကနေထသွားနိုင်တဲ့အစွမ်းတတ္တိထသွားနိုင်တဲ့အားတွေအင်းတွေအားလုံးကိုထက်ထားပေးပြီးတော့မှသင်ကိုယ်တိုင်ထသွားတာမျိုးကိုဖခင်လိုချင်တာ။အဲ့ဒါအောင်မြင်တော်သူရဲ့အတ္တတာအဲ့ဒါပဲ။ဒါကြောင့်ယုံကြည်သူဆိုတာစူးစမ်းအားထုတ်ရမယ်။ယုံကြည်သူရဲ့အတ္တတာတွေမှာ။ဘာကြောင့်လဲ။တန်ရှင်သောဝိညာဉ်တော်ရဲ့စုစည်းစုတန်ရှင်သောဝိညာဉ်တော
ကျန်စီတက်ဆွမ်းနိုင်သောညံပညာကိုပေးသောဝိညာဉ်တော်အဲ့တော့ကျွန်တော်တို့ကိုယ်တိုင်အားထုတ်ပြီးတော့မှစူးစမ်းပြီးတော့မှအလုပ်လုပ်စေခြင်းနဲ့ဖျားဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရောက်တိုင်းအောင်မြင်တော်သူဖြစ်ခြင်းနဲ့ဆိုရင်တင်းငပြင်းလုပ်လို့မရဘူးပြေးနာလို့ပြေးနာလို့နည်းနည်းပြောပါဦးမပြင်းနဲ့တော့လို့ Hallelujah. Now, so to check out, General Yogan at the Tarema, we go beho, you be at the machine money. Lugo Tambutava. Lugo Tambutava. Takadiama, Jaruga, but do they think a dema be also a hamishita deli?
เนาะงวยยาบ่เป็นงาอ่อมเย็นบ่เป็นงาอขึ้นเยยาบ่เป็นงาก็เป็นนำมาติดพี่ยามะงาก็เป็นเมียนๆย่างมะงาก็เป็นเมียนๆอ่อมเย็นยามะสู่ดาမျိုးเว้จันเราก็รู้จริงเนี่ยเนาะอะห่าမျိုးอัตตะชินบ่บ่ฮู้อะห่าမျိုးอัตตะชินบ่บ่ฮู้ซีวายีตะมาโลกเดมาตองมางวยเป้อุซาเป้พี่รอมางวยยาบ่เป้สู่เเละหาลุเตดูเนี่ยลูโกตําโบท้าพี่ลุเตะ ซีวายีตะมาริอ่อมเย็นน่ะไม่ถูกอ่อมเย็นน่ะไม่ถูกอ่ะอะมันส่วนใหญ่เนาะอะกูจรเราญาติมาบิสเนสเนี่ยปะทะไปเนาะแมเนจเมนต์เนี่ยปะทะไปฮ้อนี่เนี่ยตัวนี้ใช่เลยนะแม้จี้พี่เรามาโหมาลินตันญ่อนโนปีไข่โนมาร์ตินโนสุดแล้วไอ้ปกโกนี่บิสเนสตะมาริฮ้อเปาะไว้นี่ลงนี่ล่ะใช่เลยตรงแก่ได้งาเนี่ยหลอกก็ทําเลยโกเป้ไม่ตังเงินหลอกก็เนาะ ยังกูมาบิสเนสเนี่ยปัตตบีฮอเปียวเวตคูหลุดเนี่ยปีไข่หลุดออกแท้เนี่ยเสียปีไข่หลุดออกแท้ตัวอ่ะบดุก็ขอหลุดเลยส่วนจนซีเมสเวก็ขอหลุดได้จนซีเมสเวสุดาก็ตีนอกเสียเลยเอาเถอะเนาะก็บ่มันนำแม่จี้เนี่ยแมเนจเมนต์เนี่ยปัตตบีတော့มาเนาะที่ต้นเต็มหมู่มาพยายามอต้องปิゅเนี่ยเสียจี้ဖြစ်တယ်จนซีเมสเวสุดาตู้โกไรลาได้เลย ลาပြီးတော့มาအဲ့ဒီမယုံကြည်သူကသူ့ကိုခေါ်ပြီးတော့มาဆမနာလောက်တာရှေးဆုံးခုံมาထိုင်နေလူကတိမ့်အစိတ်ပေးရတယ်ထိုင်ကုန်မပေးဘူးเนาะမတက်ရက်ပြီးနားထောင်တုံးသိမ့်ဘာထမင်းမှမကြွေဘူးကိုယ့်ရေကိုယ်တော့ကိုထမင်းမှုနဲ့ကိုလာစားရတာမယုံကြည်သူကလောက်သွားတာလေပြောမယ်ဆိုရင်ဟာအဲ့တော့ဘာတို့လဲ ယုံကြည်သူတမန်တရားကိုသိတယ်အဲ့ဒီတမန်တရားကိုထုတ်ဖော်ပြီးပြောနေတဲ့ဒီစနစ်ဒီအားလုံးကဒီနှုတ်ကပတ်တော်ထဲမှာပဲရှိတာပဲလေအဲကြောင့်အောင်မြင်တဲ့ဒီစနစ်ဒီတမန်တရားထဲမှာရှိပြီးသားတင့်ကိုပေးပြီးသားတင့်လက်ထဲမှာရှိပြီးသားတင့်အဲ့ဒါကိုထုတ်ဖော်ပြီးတော့မှာပဲအသုံးပြုတော်သူဖြစ်ဖို့အရေးကြီးတယ် ဒီတမန်တရားထဲမှာပဲနီလန်းပေါင်းစုံပါတယ်ပရိန်လုတ်တဲ့ပညာတွေဒီထဲမှာပါတယ်လက်သမားလုတ်တဲ့ပညာတွေဒီထဲမှာပါတယ်ဂက်စ်နဲ့ပတ်သက်တဲ့ဟာတွေဒီထဲမှာပါတယ်တိုက်ပံပညာနဲ့ပတ်သက်တဲ့ဟာတွေဒီထဲမှာပါတယ်အကုန်လုံးပါတယ်ဒီထဲမှာအကုန်လုံးပါတယ်ပါကြောင့်လဲဆိုရင်ဘုရားကိုယ်တိုင်ကဖန်ဆင်းတော်မူခြင်းနဲ့ကင်းလွတ်တော်အရာတစ်စုံတစ်ခုများမရှိလို့ပြောပြီးသားပဲလေ ဒါကြောင့်တခါတည်းမှာကျွန်တော်တို့ကအဲ့ဒါကိုကြော်ကြော်သွားပြီးတော့မှအပြင်ဘက်မှာပဲသွားသွားရှာနေတာကြော်ကြော်သွားပြီးတော့မှဟိုလူရှိမှဒီလူရှိမှဆိုတဲ့ဟာမျိုးပဲကျွန်တော်တို့သွားရှာနေတာအဲ့တော့အမှန်ဆိုကျွန်တော်တို့ကနီးလဲနဲ့ဝေးနေတာလေဖခင်ကဒီမှာကျွန်တော်တို့ကိုပေးပြီးသားဖြစ်တယ်နော်ဒါကြောင့်ကျွန်တော်တို့ရောက်တိုင်းရတတ်တာထဲမှာတခြားနီးလမ်းမရှိပါဘူးနော်ဖခင်ကနီးလမ်းနဲ့ပဲကျွန်တ
baby dabe pita. Tata, Payaga, two pans in tade, lurigo, tambo tapidoma, a little little Payaga, lojan up here. Tata, we are both lope, general attention money. Aung yin both lope, attention money. A quen ye are both lope, attention money. Paya pans in tade, lugo, tambo tapidoma. Digging it in attention, boy, ye jide. Solution, eh? Such a la taculongo, a trim, eh? A soya, mimi, a tawin, you show me, eh? A beggy to shit an eel, Janza Gabioida. Luga tambo, she told me. No, that don't Lugo tambo tabi general, attention do people, a ye jide. Not then, Jane Marley. Pinya, she did. Dulu, tamachin canyare, Tristan lady, she did. Every time about ye resolution, left in can say you Nando night be needed all. Ain't young the bado ye. Yama Janza got all ain't young lo ama ye. English Janza Majaro, spider lo ye. Spiders who are bingo bop. Balu ain't young neighbors by bingo near Balu, where the letter of your devil. Dabetari no. อะอะอะตึกยิ้มจิแต่แม้ตู้เยตะบาวะเลโกจารย์รู้จิเองปาโกโซโลจินาเลสุรุษิยเนาะนั้นดอไนเปนณีตะตออิ่มยองตะบาหลุပြောတယ်အိမ်ยองဘယ်မှာနေလဲနန်းတော်မှာနေတယ်အဲ့နန်းတော်သူဆောက်လားဆောက်ပါမဆောက်ဘူးသူမဆောက်ဖဲတဲ့သူอ่ะ
Achong when he lay darling. Eddie Quinn, yes, she did, General. Saudara, Lumia Saudara, Apianza Saudara, Yongji do Nebo Pied. Hallelujah. Eddie, that I see the low. Eddie, Benguri ain't Sauda Tribula. Benguria Bane ain't Saule. Eh? I am here, but I thought you dale. Do ye a teddy galley? Orumana, every amingo topis or to Ago, we suchaba. Orena, be eh, Piantella. Alone at what? Do cana gurema, she de a swanta tirigo, topiroma, Tunisia ain't go to Sauda. Dayan Chanzaga, Pina, she de Strisandeva, Tampatarali. Our digging legend, Royal Dianya Tatarema, they tear them up, Yaga, a swanta tiri tet happy. လောက်ပိုင်းကွင်းနဲ့ရှိတဲ့လုံနိုင်တဲ့အင်အားတွေရှိတယ်ကျန်စီတဆွမ်းနဲ့အဆွမ်းတတ္တိတွေဘုရားကပေးထားတယ်အဲ့ဒီအရာတွေနဲ့သင်သည်အောင်မြင်တော်သူဖြစ်ဖို့ဘုရားကလိုရှိတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ရောက်တိုင်းရဲ့အတ္တတာထဲမှာကျန်စာကပါပြောလဲဆိုလို့ရှိရင်ထို့သောဖြစ်၍ငါလက်တင်သောအားဖြင့်သင်၌ဘုရားသခင်ပေးတော်မူသောဆုကိုနှိုးဆော်မြည်အကြောင်းငါသည်သင်ကိုတရိပ်ပေး၏ ကျွန်တော်ရောက်တိုင်းရဲ့အတ္တတာထဲမှာဖရာသခင်ကစုကျေးဇူးတွေပေးပြီးသားဖြစ်တယ်ဖရာသခင်ပေးတဲ့စုကျွန်တော်ထဲမှာနှိုးစော်ပြီးတော့မှနော်နှိုးစော်မဲ့အကြောင်းလို့ပြောနေတာထုတ်သုံးဖို့စ조사အားထုတ်ဖို့ပေါ်ပေါ်လွင်လွင်ထင်ထင်ရှားရှားဖြစ်ဖို့အဲ့ဒီအတ္တတာတွေနဲ့ဖရာကတင်ကိုအသက်ရှင်စေချင်တာဖြစ်တယ်အားလုံးကိုအစွမ်းတတ္တိပေးထားပြီးသားဖြစ်တယ် ဘသူကိုမှဖရားကမျက်နာမလိုက်ဘူးဖြစ်တယ်ဒါကြောင့်ကိုကိုကိုအတုံးမကြဘူးဆိုတဲ့အတွေးခေါ်တွေဖယ်လိုက်ဖို့အရေးကြီးတယ်ငါဘာမှမတတ်ဘူးငါဘာမှလူရမဝင်ဘူးငါကဘာမှအတုံးပြုတ်လို့လည်းမရဘူးငါကဘာမှသုံးစားလို့မရပါဘူးဆိုတဲ့အဲ့ဒီစိတ်ဓာတ်တွေကိုဖယ်ပြဖို့အရေးကြီးတယ်ကျွန်တော်တို့ကဖရားကအားလုံးကိုအစွမ်းတတ္တိပေးထားပြီးသားဖြစ်တယ်နော် ဖရာသခင်ကကြိုးစားတဲ့သူကိုချီးမြှောက်အောင်မြင်စေဖို့ဖရာကကတိရှိတယ်။ဒါကြောင့်ဂျူးလူမျိုးတွေအလုတ်လုတ်ဖို့ရန်အတွက်ကျမ်းစာပဲဖတ်တယ်။ဂျူးလူမျိုးတိုင်းကကျမ်းစာကိုမှတ်မှန်ဖတ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီကျမ်းစာထဲမှာပဲဘုသူ့အိုင်ဒီယာတွေရှိတာလဲ God idea တွေရှိတာလေ။အဲ့ဒီ God idea တွေကပဲဒီကနေ့ Can you be Roma? The Boba Viroma, attention to Riga, Badugama Tasi Lumia, Badugama Swecha Lumia. I don't know Yokdanga, Aumien do to Pete Lujansa Dema, Tamatadi Dime, Ari Aumien and Dilanigo Tipiroma, Aumien Jenet, Dignitan Rotation do Mia Pijaya. Hallelujah.